Pharmacology for Jama Medical Professional, PMMB Mapianichosu Lai Pare, Chenoro Sea Shu Pare, Chenoro Parasympatholytic Drugs, Chame, Pipare Kamia. Caro Parasympatholytic Drug Classification Ma. Hobby Addins on Neuro Nicotinic Recetama, Eglota Serian in a Ganglion Blocking Each and Shige. Taro has a methodian and trimethophane Shige, now be neuromuscular blocking each and in the arrow, Dicubocurarine, Kelamin, Sassinacolin Shivare. Not to call masculine recetama, Eglota Serian. Neutrally occurring ecola in the air, atropine house and Shige, Simbi synthetic in the air, Homo, tropine Shige. Hobby Diniama, Tenora, Atropa Belladona on it. Stromonium. ဒါရီရောကျွန်တော်တို့အယ်ကောလိုင်းနက်စကိုပိုလာမင်းနေရာတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဟိုမောထရိုပီယန်တော့မှာပြောပြကြအတိုင်းစီဘီစင်သက်တစ်ပဲဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကတော့စင်သက်တစ်ကွန်ဂျန်နာစင်အနေနဲ့ကော့တန်နရီကွန်ပေါင်းစင်ရှိတယ်တက်ရှယ်ရီအမင်းကွန်ပေါင်းစင်ရှိပါတယ်နောက်တစ်ခုကတော့ ဟဲမီကိုလီနီယန်ရှိရဲ့ပိုဂျူလီနက်စတောက်စင်နေဆိုပြီးခွဲခြားထားတာရှိပါတယ်ရောကိုလီနာဂျင်နက်အန်ဒင်းလေးမှာကျွန်တော်တို့အက်စီဒီကိုလင်းဒီဗက်စီကလေးနဲ့ဆူထားတဲ့နက်ဗန်ဗလာကာမာဒီအက်စီဒီကိုလင်းဒီအပြင်ကိုနက်ဆက်အပြင်ထွက်လာပြီးဒီဘက်မှာရှိတဲ့အက်ဖက်တာအော်ဂန်မှာရှိတဲ့အက်စီဒီကိုလင်းရီစက်တာမှာတွားကပ်ပြီးအာနိသင်ပေးတယ် ဟုတ်ပြီကျွန်တော်တို့ဒီမှာအထရိုပင်းနဲ့သူနဲ့ပတ်သက်တဲ့ဆေးတွေဘယ်မှာအာနိသင်ပေးလဲဒီဆေးတွေဒီအက်စီဒီကိုလင်းရီစက်တာမှာတွားပြီးတော့အန်တာဂိုနိုက်စ်လုပ်ခြင်းအပြင်အက်စီဒီကိုလင်းရီစက်တာမတ်စကူလင်းရီစက်တာဆိုမတ်စကူလင်းရီစက်တာတိကျစေကျွန်တော်တို့ဘလော့ခ်လုပ်ပေးနိုင်တာအင်ဟိဘစ်လုပ်ပေးနိုင်တာပဲဖြစ်ပါတယ်ဖာမကိုလော့ဂျီကယ်အရှင်တွေအရအဓိကတော့ကျွန်တော်တို့ဆီကရီရှင်
ဖြစ်တယ်ပေါ့နောက်တစ်ခုကတော့ gastric secretion ကိုတော့ထိန်းတာတော့ reduce or slightly reduce နည်းနည်းပဲထိန်းပြီးထားနိုင်တယ်ဟုတ်ပြီနောက်တစ်ချက်ကတော့ cardiovascular system မှာအဲ့တော့ bradycardia ရတယ် central action ကြောင့် bradycardia ခဏတစ်ဖြုတ်ရလိုက်တယ်နောက်ပြီး novel activity ကိုသွားပြီး activity လို့ activate လုပ်တယ်ပေါ့နော်အဲ့တော့ left heart ဆိုတာတော့ tachycardia ရတယ် M2 receptor သွားပြီးတော့ SA နှုတ်မှာရှိတဲ့ M2 receptor ကိုသွားပြီး block လုပ်လိုက်လို့အဲ့တော့80 to 90 per minute ပေါ့နော်ဒီ rate ကြီးရတယ်အဲ့တော့ဒီမှာတော့ vagal tone ကိုပဲသွား inhibition လုပ်တာတွေ့တယ် sympathetic effect တော့ဒီသာမရှိတာကြောင့်ဒီလောက်ပဲရတာဖြစ်ပါတယ်နောက်တစ်ချက်ကတော့ I နဲ့ပတ်သက်ရင် cholinergic effect တွေကိုဖယ်ထုတ်လိုက်တယ်အဲ့တော့ end output to dilator action dilator action ကိုသွားပြီးတော့ end or expose end or post လုပ်လိုက်တယ်ပေါ့နော်အဲ့တော့ mydriasis ရတယ်ဆိုလို့ mydriasis ကသင်္ကေတကျသွားတယ်အဲ့တော့ဘယ်အတွက်သုံးဝင်လဲဆို ophthalmoscopic examination မျက်စိအတွင်းထဲကိုကြည့်ဖို့အတွက်လေးလံစမ်းသပ်ဖို့အတွက်အဆင်ပြေသွားတယ်ဒီအတွက်သုံးလို့ရတယ်နောက်တစ်ခုကတော့ ciliary muscles တွေ paralyze ဖြစ်သွားတယ်ဒီအတွက်ကျွန်တော်တို့ကနီးပိုင်း object တွေကိုကြည့်လို့အဆင်မပြေဘူးဘယ်တော့တော့အဆင်ပြေလဲဆိုတော့ distant vision အတွက်တော့ကျွန်တော်တို့အဆင်ပြေသွားတာတွေ့ရမှာဖြစ်တယ်နောက်တစ်ခုကတော့ intraocular pressure တက်မယ်တက်တဲ့အတွက် narrow angle glaucoma ရနိုင်ပါတယ်ဟုတ်ပြီအဲ့မှာဒီမှာ narrow angle glaucoma ဆိုတာပါလဲဆိုတော့သိဖို့လိုတယ်အဲ့တော့ glaucoma ဆိုတော့ intraocular pressure တွေတင်းပြီးတော့ကျွန်တော်တို့က glaucoma ရတာအဲ့တော့ angle ဆိုဘယ်နေရာနဲ့သတ်မှတ်လဲဆိုတော့ဒီမှာကျွန်တော်တို့ cornea နဲ့ iris နဲ့ကြားရတဲ့ down လေးဒီတောင်းလေးစီပုံမှန်အဖြစ်ဒီပတ်ဝန်းကျင်မှာရှိရမယ်ဒီတောင်းကျဲသွားရင်ဒါ open angle glaucoma အနေနဲ့သတ်မှတ်ပြီးတော့ဒီတောင်းကျင်းသွားရင်တော့ narrow angle glaucoma အနေနဲ့ကျွန်တော်တို့ကသတ်မှတ်ပါတယ် GI tract မှာဆိုလို့ရှိရင်တော့ GI motility ကို atrophy and inhibit လုပ်တဲ့နောက် gastric secretion ရောဒါပေမဲ့ ledger rule ဆိုပြီးဖို့လိုတယ် dicyclomine ကတော့ကျွန်တော် GI motility အတွက် selectively သွားပြီးတော့ effect လုပ်ပါတယ်နောက်တစ်ချက်ကတော့ other smooth muscles တွေကတော့ bronchial biliary urinary smooth muscles ဆို atrophy and relax လုပ်ပေးတယ်။နောက်တစ်ခုကတော့ bronchial constriction ဖြစ်နေရင်လည်းကျွန်တော်တို့ relax လုပ်ပေးတယ်။ဒါကတော့ atrophy မှာကျွန်တော်ကြည်မြည်စီးပြီးတဲ့အခါမှာ atrophy ကိုကြိုပြီးတာဒီအတွက်လည်းပါပါတယ်။နောက်တစ်ခုကတော့ CNS အနေနဲ့ atrophy ကတော့ excitatory effect ကိုသွားပေးတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ therapeutic dose အောင်ဆိုလို့ရှိရင် mild relaxant ရတယ်။နောက်ပြီး high dose ဆိုလို့ရှိရင် agitation ပေါ့။စိတ်ရပါလို့လို့လို့အောင်မှမသိဘူးအဲ့လိုဖြစ်နေတဲ့ anxiety နေနေလေးတက်နေတော့ disorientation တွေဖြစ်လာမယ် hallucination တွေဆိုလို့တော့အမြင်မှအာယုံမှတွေရမယ် delirium တွေရလာမယ် delirium ဆိုတော့ကျွန်တော်တို့ပါလို့လို့လို့အောင်မှမသိတော့ဘူးဒါမျိုးတော့ mania တော့ကြွရနေတာပေါ့နော်ဒါတွေတော့ poison ဖြစ်တဲ့အခြေအနေမျိုးတော့ပေါ့ atropine poison တော့မှရပါတယ်အဲ့တော့ high things ကတော့
effect at the central Asian model, max CD Shinya, CD Pedago, any emetic Asian and she did formidable center of Matavi Asian Pedro. Now, Benstropin are anti Parkinsonism, Sunian in a Pilu Yabare. Daro atropin the year general dozy, but dozy, dozy like general Yamahame effect on 0.5 milligram solution, carriers luring yame, inhibitions of certain chili totally yolame. Now, the checker of 1 milligram are by pillars of Pesachalame, Yisame. Now, the coro. Milligram solution or the Maracuna, Lacanari, Bovido, Tidida Tinchalame, Navasagabio, Calame, Mucha Keme, Regularness Pime, Fatigue Pime, Headache Pime, Dry Chaduilame, Yibari Pulame, Temperature Telame, Bono, difficulty images, Sito Calame, now being bite him out, peristasis, intestinal peristasis, Jojalame. 10 milligram solution or Port Lacanai, Tidida, Sualame, now being Nanoko Mianame, now being weak Pime. Iris, general, particularly obliterated pietome, now being fishing are very blood pietome. Now be skins and jibaria, general, flush pime, now pulame, chautume, now be nijelame, now it is here, move a lady shilame, now be recklessness on yimini na muli pilame, now be lucian or a sanguine salo shame, hallucination yame, delirium, sozo or coma pietoma with pipare. အထုပင်းပိုက်စင်နေမှာအထုပင်းပိုက်စင်နေနေရကျွန်တော်တို့ကဒရိုက်မောက်တွေရမယ်မိုက်ဒရိုဆစ်ကျွန်တော်တငယ်နေကြမယ်ပေါ့နော်ဘလော့ဗစ်ရှင်ဟော့ဖလတ်ဒရိုက်စကင်နောက်ပြီးလို့ရှင်ဟိုက်ပါသာမီးယာတွေရလာမယ်စီအန်အက်စ်အရှင်နဲ့အက်စ်အန်ဆော့ဆော့တင်နေကြောင့်ဒါဟိုက်ပါသာမီးယာရတာပေါ့နော်နောက်တစ်ချက်ကကျွန်တော်တို့ကဒီမှာထရီမန့်နေနေရတော့ချာကိုဆော့ဆော့ဒရော့ပေါ့နော် ဒီဆေးကိုပတ်သက်မှရှိတဲ့အစိုင်းထဲမှာရှိတဲ့ဆေးစုပ်ကိုတခြားကိုဆေးပြီးလို့ရတယ်နောက်တစ်ခုကတော့ဖိုက်တိုစတစ်ဘင်းပြီးလို့ရပါတယ်အဲ့တော့အထရိုပင်းပွိုင်စင်နေနေဘာမှဖြစ်မလဲဆိုတော့ကျွန်တော်တို့အတွေ့အကြုံရတော့ကျွန်တော်တို့ဘတ်ရှုံးပွိုင်စင်နေမှာအထရိုပင်းတွေကိုကျွန်တော်တို့အများများထိုးရပါတယ်ထိုးရတဲ့အခါမှာကျွန်တော်တို့အကြောင်းမျိုးကြောင်းကျွန်တော်တို့လိုအပ်တာထက်ပိုထိုးမိရနေတာမျိုး
ခေါင်းခြောက်ခြားတွေပြောတာမျိုးစီးပိုက်ကြီးတင်းတာပြီးစီးမထွက်တော့တာမျိုးတွေဒါမျိုးလေးတွေဂျုံလာဂျုံခဲ့ဘူးပါတယ်ကျွန်တော်တို့လေ therapeutic users အနေနဲ့ cardiovascular system မှာ myocardial infarct ရပြီးရနောက်ရလာမဲ့ bradycardia ဒီကိစ္စကိုကျော်လွန်ဖို့အတွက် atropine IV ပေးလို့ရတယ်။ ophthalmic အနေနဲ့ဘာလို့လုပ်လို့ရလဲ pupil dilate ဖြစ်အောင် atropine homotropine ပေးလို့ရတယ်။နောက်ပြီးဒီမှာတော့ကျွန်တော်တို့က drop တွေအနေနဲ့တော့ tropicamide ဒါတော့ short duration တွေ long duration တွေဆိုရင်တော့ cyclopentolate ဒါတွေပေးလို့ရပါတယ်။ neurological အနေနဲ့က motion sickness ဖြစ်တာပေါ့နော်ရင်မူးတာကားမူးတာဒါမျိုးအတွက်ကို housing နေသုံးလို့ရတယ်နောက်တစ်ချက်က parkinsonism အထူးသဖြင့်တော့ antipsychotic drug တွေကြောင့် movement disorder တွေကို counteract လုပ်ဖို့အတွက်ကျွန်တော်တို့ဒီဈေးကိုကျွန်တော်တို့ပေးလို့ရပါတယ်အဓိကတော့ benzhexol လို့ benztropine လို့သုံးတယ် respiration အနေနဲ့ကတော့ bronchial asthma တွေ chronic obstructive pulmonary disease တွေမှာ ipratropium bromide တို့ tiotropium inhalation တို့ဒါတွေကျွန်တော်သုံးလို့ရပါတယ်pre-anesthetic medication နေနဲ့လည်းပေးလို့ရတယ်ကျွန်တော်တို့ဒီမှာ secretion တွေကျွန်တော်မထွက်အောင်ပေါ့နော် atropine housing စိတ်ပေးလို့ရတယ် GI tract အနေနဲ့ကတော့ endoscopy လုပ်တော်တော့လကောင် GI radiology လုပ်တော်တော့လကောင် GI smooth muscle relaxation လုပ်ဖို့အတွက်ညှိနှိုင်းဖို့အတွက်ပေါ့နော် housing ပေးလို့ရတယ်နောက်တစ်ခုကတော့ antispasmodic အနေနဲ့သုံးလို့ရတယ် irritable bowel syndrome လို့နောက်ပြီးရင် diverticular ရောင်နဲ့ diverticulonic diverticulitis disease မှာ dicyclomine ပေးလို့ရတယ် acute pancreatitis မှာတော့ pancreatic juice တွေsecretion တွေနည်းသွားအောင် atropine နဲ့ကျွန်တော်ထိန်းထားလို့ရတယ် urinary tract မှာတော့ cystitis ကြောင့် mucus spasm ရတာမျိုးဒါကတော့ flavoxate ဆို oxybutylin တို့သုံးလို့ရတယ်เนาะနောက်တစ်ချက်ကတော့ cholinergic overactivity လို့ကိစ္စမျိုးတွေနောက်ပြီး mushroom poisoning လို့မျိုးနောက် organophosphate poisoning မျိုးတွေမှာကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ muscarinic action နဲ့ block လုပ်ဖို့အတွက် atropine ကိုပေးလို့ရပါတယ်first effect အနေနဲ့ကတော့ dry mouth ဖြစ်မယ် bloviation ဖြစ်မယ် dizziness နဲ့ lightheadedness ဖြစ်မယ်နောက်တစ်ခုကတော့ fatigue ပေါ့နှုတ်မယ်နော် urinary retention ကတော့အသက်ကြီးရတဲ့လူတွေမှာရမယ် constipation ရမယ် cyclopegia ကတော့ဒါ ciliary muscles တွေ paralyze ဖြစ်သွားတယ်ဆိုလိုတာ island ဆိုကျွန်တော်တို့အချင်းချင်းမလုံနိုင်တော့ဘူး
intraocular pressure တက်မဲ့ဒီပြဿနာလေးတွေကြုံရမှာဖြစ်ပါတယ်။ဒါတော့ organophosphate poisoning အဲ့တော့ organophosphate poisoning က life threatening ဖြစ်တယ်။သူ့မှာ nicotinic ကို muscarinic ကိုအာနိသင်နေရှိတယ်။ဟုတ်ပြီဒီနေရာမှာကျွန်တော်တို့ muscarinic ကိုကျွန်တော် anti muscarinic therapy ပေးမဲ့အခါမှာ atropine ကိုသုံးတယ်2 mg high dose ပေးတယ်။အဲ့တော့5 to 15 minutes ကျုံတာနဲ့ alkaline ကျွန်တော်တို့ပြန်ပြန်တိုးပြီးတော့ပေးသွားတယ်။ဘယ်အချိန်ထိပေးရလဲဆိုတော့ atropine toxicity တွေပေါ်လာတဲ့အထိကျွန်တော်တို့ထိုးပေးရတယ်ဒါ first day မှာ 2 gram milligram လောက်သုံးရတယ်။နောက်ပိုင်းရက်တွေတော့ကျွန်တော် maintenance ကျွန်တော်ဆက်ပြီးသွားတယ်။အဲ့တော့သိရမှာ anticholine esterase agent တွေဒီတရက်ကရော၄ရက်အထိသွားပြီးသူတို့ကျွန်တော်တို့အာနိသင်တွေကျန်နေတာဒါတွေကိုကျွန်တော်လိုက်ထိန်ရမှာဖြစ်ပါတယ်။နောက်တစ်ချက်က neuromuscular junction မှာရှိတဲ့ nicotinic effect ပေါ့နော်ဒီ anticholine esterase ရဲ့ဒါတော့ respiratory muscles ကို paralyze ဖြစ်စေတယ်။ဒါပေမဲ့ atropine မှာ nicotinic effect ကိုတော့ကျွန်တော်တို့ကောင်းအောင် improve မလုပ်ပေးနိုင်ဘူး။နောက်တစ်ခုကတော့ colony esterase regenerate ပြန်လုပ်ပြီးဖို့လိုတယ်။ဒီအတွက်တော့ကျွန်တော်တို့ oxygen group တွေဖြစ်တဲ့ prolidoxin PAM, diacetyl mono zinc DM နောက်ပြီး obidoxin ဓာတ်တွေသုံးတယ်။အဲ့တော့ဒီ oxygen တွေဒီကျွန်တော်တို့ phosphorylated enzyme ပေါ့ဒီ enzyme ကိုကျွန်တော်တို့သွားပြီးတော့ reactive ဖြစ်အောင်လုပ်ပြီးတယ်။အဲ့တော့ enzyme ဒီ organophosphate နဲ့တွေ့တဲ့အချိန်တော့ဘာဖြစ်သွားလဲဆိုတော့ phosphorylated ဖြစ်ပြီးတော့အလုံးမလုံးနိုင်တော့အဲ့တော့အဲ့ organophosphate phosphorylated enzyme ကိုအောက်ဆီဒင်နဲ့ပြန်ပေါင်းတော့မှ reactivation လုပ်ပြီးတော့ဒီ enzyme တွေကပြန်ပြီးတော့ reactivate ဖြစ်လာမှာဖြစ်ပါတယ်။အဲ့တော့အောက်ဆီဒင်တွေဒီ nucleophilic ဖြစ်တယ်။နောက်ပြီးရင်ဒီ phosphate group တွေကိုသွားပြီး attraction ကောင်းတယ်ပေါ့နော်။အဲ့တော့ phosphorylated ဖြစ်သွားတဲ့အောက်ဆီဒင်စီကကျွန်တော်တို့ကဖြစ်သွားပြီးဆိုတော့လည်းကျွန်တော်တို့ enzyme ကိုအကောင်တိုင်းထားခဲ့ပြီးသူတို့ကပြန်ထွက်လာခဲ့တယ်။ဒီအတွက်ကျွန်တော်တို့ enzyme တွေကပြန်ပြီးကောင်းလာတယ်ပေါ့။ဟုတ်ပြီ။အဲ့တော့ဒီ prolidoxin ဆိုဒီအောက်ဆီဒင်တွေကိုကျွန်တော်တို့က few hour တွင်ပေးဖို့လိုတယ်။ဖြစ်နိုင်ရင်မြန်မြန်ပေးဖို့လိုတယ်။ဒီ cell တွေဒီ quaternary charge ဖြစ်တဲ့အတွက် CNS cell ကိုမဝင်နိုင်ဘူး။အဲ့တော့ bis quaternary ကိုသုံးရင်တော့ကျွန်တော်တို့ကပို့ပြီးတော့အဆင်ပြေတယ်။ insecticide တွေအကြောင်းဖြစ်တဲ့ပြဿနာမှာ reactivate လုပ်လို့ရတယ်။ nail gas poisoning တွေမှာကျွန်တော်တို့ကသုံးလို့ပို့အဆင်ပြေတယ်။ဒီဆေးတွေဒီကျွန်တော်တို့ကတော့ skeletal မှာရှိတဲ့ neuromuscular junction တွေမှာပို့သုံးပို့ပြီးတော့ထိရောက်တယ်ပေါ့နော် dose ကတော့1 to 2 mg IV infusion 15 to 30 minutes at 20 minutes အနေနဲ့ duration နဲ့ပြီးဖို့လိုပါတယ်နောက်တစ်ချက်ကတော့ diacetyl ကတော့ conversion ဖြစ်တာတွေထိမှုအတွက် diacetyl ပြီးရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီနေ့ဆွေးနွေးသွားတဲ့ခေါင်းစဉ်တွေကတော့ parasympatholytic drugs တွေနဲ့ကျွန်တော်နောက်တစ်ချက်ကတော့ organophosphate poisoning တွေနဲ့ treatment တွေအကြောင်းပဲဖြစ်ပါတယ်PMMB အနေနဲ့ Pharmacology နဲ့ပတ်သက်တဲ့ခေါင်းစဉ်တွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ် YouTube Channel မှာကြည့်ရှုလို့ပဲဆိုလို့ရှိရင်တော့ PMMB ညမှာ Pharmacology YouTube Channel ကို Subscribe လုပ်ပြီးထားရမှာဖြစ်ပြီး Facebook Page အနေနဲ့ကြည့်ရှုကြည့်နေဆိုလို့ရှိရင်တော့ PMMB ညမှာ Pharmacology Facebook Page ကို Like လုပ်ထားဖို့လိုအပ်မှာဖြစ်ပါတယ် PMMB ညမှာ Pharmacology ကိုကြည့်ရှုပြီးနေတဲ့အတွက်အထူးပင်ကျေးဇူးတင်ကြောင်းပြောရင်ကျွန်တော်ရဲ့ဆွေးနွေးမှုတွေကိုညီကုန်းချုပ်ရပါတယ်ခင်ဗျာ